ချင်းပြည်နယ်ကလူငယ်အများစုဟာနေရက်စွန့်ခွာထွက်ခွာနေကြလို့ကာကွယ်ရေးတပ်ဖွဲ့ကတာဝန်ရှိသူတွေအနေနဲ့အခုနှစ်ဆန်းပိုင်းကစပြီးကန့်တမှုတွေလုပ်လာရပါတယ်ချင်းပြည်နယ်ကလူငယ်တွေဟာတောင်းတတာတပ်ဖို့အလုပ်သွားလုပ်ကြဖို့ဆိုပြီးမြန်မာနိုင်ငံကမျိုးကြီးတွေနဲ့ထိုင်းစင်ကာပူအိန္ဒိယမလေးရှားနိုင်ငံတွေအပါအဝင်ပြည်ပနိုင်ငံတွေစီကိုထွက်ခွာနေကြတာပါစစ်ပွဲရေးကြဆင်ပြီးတည်
Emma, the Chani me Bowen Lana and Lampoon Bibo. Chin Muda, a diamond and gansi, the bar, but the appointment. Salon I said, King up your way. Tolania, the Matana said, don't him, be done with his action. Mapila Bulu, Mila, Yania. Do they have the great to go here? Not to go here, look your Mita Supreme, I eat to a Yale, she did. To look Richie Yale, the Tolani go sick of bodies of the food. No, I look your look, sick on you, talk and worry, so I am for you. Sick on you, show me like this one. Now tap Milan City, through Barney and Milan City, since I'm in time, she died. Who brought creative people, no? You don't know any loss on you for creative people in my body. People who talk quite a half, sick on you, Dago, show me like Dama Hope. The tiny net bamboo gun you never put the loo, Chen Lung at the two cap your body. The set him also the loo. ချင်းပြီနဲ့ကတော်လိုင်းအဖွဲ့အစည်းတွေဟာစစ်အတုံးဆောင်နဲ့ဖန်တိုင်းအခက်အခဲအကျက်အကျဲတွေလည်းရှိနေပါတယ်လက်ရှိပြည်ပရောက်လူငယ်တွေစင်းဒေသခံတိုင်းသားတွေအနေနဲ့ကိုပိုင်ပြချမ်းခွင့်လွတ်လပ်မှုနဲ့အခွင့်အရေးတွေရရှိအောင်နိုင်တဲ့ဘက်ကထမ်းဆောင်နေကြတယ်လို့ချင်းပြည်နယ်ဒေသခံအမျိုးသမီးငယ်တအူကပြောပါတယ်ကွာပြည်ပမှာတိုင်းမှာတော့အလုပ်လုပ်နေပေမဲ့ကိုယ့်ရဲ့စိတ်ထဲမှာပါရှ
ဟုတ်ကဲ့ပါဟုတ်ကဲ့ပါအများစုကဒီတောင်ပေါ်ဖက်ဆိုလို့ရှိရင်ညီမတို့တော်တော်လေးတို့ခောက်ရောက်တယ်ပေါ့နော်အဲ့ဒါအခါကျတော့တချို့ကူရဲ့ကြောင်းနေဖက်တငယ်ချင်းတွေပေါ့နော်သူတို့အသက်ပေးလိုက်ရတယ်နော်ကူရဲ့တငယ်ချင်းအရင်အခောက်တွေကသူတို့သူတို့တော်လိုင်းထဲမှာပါဝင်တဲ့ခါကျတော့သူတို့မှအနာကလည်းမရှိတော့ဘူးအဲ့လိုမျိုးကိုကိုကမြင်နေတဲ့ခါကျတော့ ကိုကဒီတိုင်းပဲနေလို့မဖြစ်ဘူးဆိုရဲအတွေ့အကြုံကဝင်လာတယ်ဝင်လာတဲ့ခါကျတော့ဥပမာအခုနိုင်ငံတကာနဲ့တိုင်နိုင်ငံကမတူဘူးပေါ့နော်တချို့နိုင်ငံတွေဆိုလို့ရှိရင်သူတို့ဖန်တွေရှာကြတယ်ဖန်ဒင်းတွေရှာကြတယ်ပြီးတော့အချင်းချင်းအခုဥပမာပြောမှာဆိုလို့ရှိရင်တော့ဒီကိုရဲ့အထင်းမှာနည်းနည်းဥဆောင်လေးသူတယောက်ဥဆောင်ပြီးမှအဲ့လိုပဲဒီဒေါ်လာရေးအတွက်ရန်ပုံငွေတွေ ကောက်စုရာမျိုးပေါ့เนาะအဲ့လိုမျိုးဒီအများကြီးတော့ရှိတယ်အများအားဖြင့်တော့ကျမတို့စဉ်းစားရတယ်ပေါ့เนาะအများအားဖြင့်တော့တစ်ဖက်မှာကိုယ့်ရဲ့ရင်ဘက်တစ်ခုလုံးကြီးနေတော့အလုပ်တော့သွားလုပ်နေတာမဲ့အများအားဖြင့်ကျမတို့စိတ်ထဲမှာအများအားရှိနေပါတယ်အများအားနဲ့ကျမတို့ supporting ပေးရတယ်အဓိကအဖြစ်ပြောမှာဆိုလို့ရှိရင်တော့ဒီ social media ကနေလေတက်နိုင်တဲ့လောက်ပါဝင်ဖြစ်ကြရတယ်ပေါ့เนาะအကုန်လုံးကဒီသူရဲ့စိတ်ဓာတ် ကွန်အားပိုင်ဆိုင်ရာမှာအမငေတောင်းအဲ့လိုမျိုးကအမြင်ရတော့အားပေးနေကြပါတော့။ကာကွယ်ရေးဘက်ကတာဝန်ရှိသူတွေကတော့ပြည်ပထွက်ခွာမှုများလာရင်ပြည်နယ်အတွင်းကကာကွယ်ရေးနဲ့ဖွံ့ဖြိုးရေးလုပ်ငန်းတွေအတွက်အခက်အခဲတွေဖြစ်ပေါ်လာမှာကိုဆိုရင်းနေတာပါ။2014သကောင်စီရင်အရလူဦးရေ4000ခန့်တောင်ရှိတဲ့ချင်းပြည်နယ်ဟာပြင်းထန်တဲ့တိုက်ပွဲတွေကြောင့်ပြည်သူအများစုဟာဆစ်ဆောင်နေကြရသလိုအလုတ
ကျွန်တော်တို့ရဲ့ဒီဇိုင်းတွေကိုတော့ကြောင်းလှန်ရေးအောင်မြင်ဖို့ချင်းတော်လှန်ရေးအင်အားစုတွေတစုတစည်းတဲ့ဖွဲ့စည်းဖို့လိုအပ်တယ်လို့လူမျိုးချင်းလူငယ်ချင်းကြားမှလဲကိုတောင်ဝင်ကိုယူပြီးဆွေးနွေးညှိနှိုင်းမှုတွေနဲ့ရှေ့ဆက်ကြဖို့အကြံပြုထားပါတယ်ရှင်။